ဟေးပေါ်လေကျွန်တော်ဖုံးပါလေအကုံပါလို့ဖုံးလေးတကောလောက်ပြောလို့ရလားမသိအလင်းလေးဒီနားမှာပဲပြောလိုက်မယ်ရက်ပြီးတော့ခဏပဲเนาะတိတ်မကြအောင်เนาะဟုတ်ကဲ့ဟယ်လိုလဟဲ့နင်ခုပြန်မလာသေးဘူးလားဒီနေ့မိဘကြီးစိတ်ပူနေပြီဟိုမှာဒုက္ခပါနင်နားမလဲဘူးဘလို့လဲနင်ပါလေပြန်လာတော့မှအမေကပြောနေပြီပြောနေအဖေလည်းပြောနေပြီနောက်ကျနေပြီနင်ညလည်းပြန်မလာဘူးအခုလည်းဒီညနေဆောင်လေးပြန်မလာသေးဘူးခုဒီဟဲ့ငါပြောနေနော်အေးငါပြောနေနော်အခုပြန်လာဆိုလာလေတော့အခုလည်းပြန်လာတကောတော့ပြောလို့ရမလားမရဘူးဟုတ်ကဲ့ပေးပေါ်ပြီဘောက39ဟုတ်ကဲ့ Hello အေးသရီကြလားသရီအေးငါသားငယ်အေးနင်ငါဖုန်းဆိုမကင်ဘူးနင်ငါအခုတခြားဖုန်းနဲ့စပါနင်ကင်တယ်ဘာလို့မကင်တာဘာဖြစ်နင်ဘာဖြစ်နေนี่มาผิดเนี่ยเจ้าตอรอเลยใส่ไม่ก้าวเนี่ยเหรอเลยนี่ใส่ไม่ก้าวเนี่ยตอรอฮะบาเปาะเหรอตีจ๋าล่ะเป็ดมาเป็ดเป็ดย่าเป็ดคู่เป็ดลุเป็ดมั้ยล่ะเป็ดตอบีนี่ไม่ต้วยกินหรอกบาไม่ต้วยถ้าใส่เป็ดนี่นี่ด่าเว้ยใส่เนี่ยไก่ဟယ်လိုအဲ့ဒါကြာလားမမလဲမမလဲဟောအေးငါရှစ်မိုင်ပါရှစ်မိုင်ရောက်နေအေးနည်းနည်းလုတ်ပါအောင်ဟိုပါလေဟိုပါပစ္စည်းလေးပါလေလုတ်ပါအောင်လုတ်ပါအေးလိုအပ်နေလိုအဲလိုအပ်နေလိုရှင်လုတ်ပါနော်ငါဒီဟိုပါလေဒီနားမှာပဲစောင့်နေတာပါလေဟောနှီးပြရှစ်မှာပါနော်များလားဒီတော့များလားမော်လေးအရင်အများကြီးတော့မယူလာနဲ့နည်းနည်းပဲယူလာခဲ့လိုက်နော်အများကြီးမလိုလိုအပ်သလောက်ပဲအဲတပတ်စာအတွက်ပဲလीနော်အင်းငါဦးငါသိရဲ့အဲ့ကြောင့်မဟုတ်ဘူးအဲ့ကြောင့်တခြားဖုန်းနဲ့ဆက်လိုက်တာသိရဲ့တခြားဖုန်းနဲ့ဆက်လိုက်တယ်နည်းအမြဲတမ်းတော့လာပို့ပြီနော်ဟုတ်ပြီအော်ရောရဲစခန်းရအောင်လုပ်နေပြီခင်ဗျအော်ရောရဲစခန်းရအောင်လုပ်နေပြီနဲ့ဆိုတော့ဘာဖြစ်လို့လဲသိပါဦးနင်းဟာပြည်စည်းမာတာတွေရောဗားတွေရောဥပဒေနဲ့အောင်လုပ်နေရခင်ဗျဒီနေရလုတ်ခင်းရဥပဒေနဲ့လုတ်ခင်းမှာဟုတ်လုတ်ခင်းမှာတစ်စီရအောင်မဟုတ်လေဟိုကကျွန်တော်ဟိုမာထားတာမုံမာထားတာအကြောက်ဖုံးလေးတကောတော့ယူပြောလို့ရတာမသိဘူးอ่ะအေးဝနာလားအေးထိုးမယ်လို့ထိုးမယ်လို့ဘုံဝန်ထိုးမယ်လို့မတော့မနေ့ဆယ်နာရီမြင်းဒီကုန်းနော်မြင်းဒီကုန်းလာခဲ့လိုက်အားပြူလာခဲ့ခေါ်ရမင်းကောင်တွေခေါ်ရငါလည်းခေါ်ခဲ့မလို့ငါကောင်တွေအေးမကြည့်နိုင်ဒီဖုံးပြန်ဆက်လိုက်နော်မိုင်ဟိုလေဖုန်းလေးတကောတော့ပြောလို့ရတာမဟုတ်ဟယ်လိုအေးဟဲ့ကြာလာအေးဝိမောအုံမို့ငါစကားလေးတစ်ဖုန်းတော့ပြောမလို့ရလားအေးငါ့ကိုရှေ့ဆက်ဖို့မဖြစ်တော့ဘူးငါတောင်းမှာပါလေတကယ်အဆင်မပြေတော့လို့ပါနော်အေးငါလည်းစိတ်မကောင်းပါဘူးဟိုနင်းကိုတကယ်ချစ်တဲ့လူနဲ့နင်းပြန်ပြီးတော့စင်ပြေနိုင်အောင်ကြိုးစားပါမဟုတ်ဘူးမငုံနဲ့ငုံနဲ့ခဏဘောင်းကညောင်းလိုက်တယ်ခင်ဗျာဟောဘောင်းကကြာနေပြီဟောဟုတ်ကဲ့ကြာပြီးလိုက်မှာဟုတ်ကဲ့ဖုန်းလေးတကောလောက်ယူပြောလို့ရလားဟုတ်ကဲ့ဟုတ်မကြာပါဘူးလားရတယ်ရတယ်ဘုရား Hello အကိုကြီးအကိုကြီးဟိုကျွန်တော်သားငယ်ကိုကျောက်သားငယ်ဒီစကားလုံးပြန်လာတယ်ဘယ်ဘွားတယ်လဲမင်းဘွားကပါလဲဘယ်ဘွားတယ်ဆက်မဟုတ်ကျွန်တော်ဖုန်းကဟိုမှာတကယ်ကြီးအိမ်မှာကြံခဲ့လို့ကျွန်တော်မင်းညတကယ်ကြီးအိမ်မှာအိတ်တာကျောက်ဘယ်တကယ်ကြီးပြီးတော့ရှော့ရှော့ချင်းကွာလောက်တာစားတယ်ဒီစကားလုံးကွာကျွန်တော်ပြောရမဟုတ်ကျွန်တော်ပေါ်တိုင်းလဲရှိရကျွန်တော်ကတညာလုံးကျွန်တော်ပေါ်တိုင်းနေနေရဒီဘယ်ရပေါ်တာဘယ်ရပေါ်တာဟုတ်ကျွန်တော်ပေါ်တိုင်းဆိုင်တစ်ချက်ပြောရအောင်နော်ဟုတ်တယ်ကိုကြီးဟုတ်ရှိရကိုဟုတ်ကျွန်တော်သူ့တငယ်ချင်းပါကိုဟဲ့ရောပြန်လာဟမ်ဟဲ့ရောပြန်လာအော်အော်အခုကျွန်တော်အခုပြန်လာပြီဘာမှစိတ်မမူနဲ့ကျွန်တော်ပေါ်လာရရှိရဲ့နော်
မျိုးတော်မျိုးတော်ချက်ပြီးတော့မျိုးတော်ခဏရေဟိုပြောမလို့